ကျွန်တော်တို့ဒီကာလပေါက်စီအနေနဲ့တက်မယ်ဆိုလို့ရှင်တော့ခွန်နဲ့သိန်းတထောင်နဲ့တောင်းလောက်မှာရှိပါတယ်ဒါပေမဲ့ကျွန်တော်တို့ရဲ့ထုံးစံအတိုင်းပဲကျွန်တော်ပစ္စည်းများများဝယ်ပြီးတော့ကျွန်တော်တို့များများဖြန့်ချိပေးမယ့်ဈေးနှုန်းလေးကတော့6သိန်း4တောင်းတထောင်နဲ့သာလူချင်းမင်းတို့ဝယ်ယူရရှိနိုင်မယ်အခွင့်အရေးဖြစ်ပါတယ် ရောက်လာပါပြီခင်ဗျာမနစ်ကတော့ကျွန်တော်တို့အယမ်ကိုဟော့ဖြစ်သွားတဲ့ ACMA Air Cooler ဖြစ်ပါတယ် ဒီကတော့ကျွန်တော်တို့ဒီလိုဒီဇိုင်းမျိုးနဲ့နာမည်၃မျိုးလောက်တော့ဈေးကွက်ထဲမှာကျွန်တော်တို့ဝင်ခဲ့ဘူးတယ်အဲ့ဒီ၃မျိုးလုံးကလည်းလူကြိုက်အယမ်းများလို့ကျွန်တော်တို့သွေးမလောက်အောင်ကျွန်တော်တို့ပစ္စည်းပြတ်လက်ခဲ့တဲ့အမျိုးအစားဖြစ်ပါတယ်နာမည်က ACMA လို့ခေါ်တယ်ဒီကောင်တွေကျတော့ကျွန်တော်တို့ACDC Air Coolerကိုနိုင်ကြကြခံမဲ့အပြင်သုံးထားတဲ့ဘက်ထရီကကျွန်တော်တို့လစ်သီယမ်ဘက်ထရီတွေသုံးထားတာဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့တော်တော်လေးအဆင်ပြေတယ် နောက်တစ်ခုကစပီဆိုလို့ရှိရင်လည်းသူကဆက်နဲ့ချက်ထိအတုံးပြုလို့ရတယ်ပြီးတော့ရင်အတုံးပြုလို့ရတဲ့ခါဒီကတော့တက်နဲ့ပဲဖြစ်တယ်ပြီးတော့ရင်ကျွန်တော်တို့ဒီရေထဲမယ်ဆိုလို့ရှိရင်လည်းရေလီတာက3000လီတာထိအောင်ထည့်လို့ရတဲ့တန့်ကအကြီးပါတယ်ကျွန်တော်တို့အပေါ်မှာဆိုလို့ရှိရင်လည်းဘာတွေပါသေးလဲဆိုရင်ကမန်ဒီယာဘုတ်ပါတယ် ကမန်ဒီယာဘုတ်ပါတယ်အာ AC နဲ့အားသွင်းမယ် AC နဲ့တိုက်ရိုက်ဖွင့်မယ်ဆိုရင်လည်း AC ကြိုးတစ်ချောင်းပါတယ်ပြီးတော့ရင်ကျွန်တော်တို့ရီမုတ်ပါတယ်ဒီပုံမှာရေတန့်ပါတာဖြစ်တဲ့အတွက်ကြောင့်လူချင်းမင်းတို့ကဒီရေခဲကြောက်တွေကိုထည့်မယ်ဆိုလို့ရှိရင်ပို့ပြီးတော့အေးမယ်တချို့ကြောက်လည်းရေခဲတုံးတွေထည့်လိုက်တယ်ဆိုတော့ပို့မှိုက်တာပေါ့နော်ပို့ပြီးတော့လည်းအေးတယ်ကျွန်တော်တို့ လေအေးတွေဖြတ်မဲ့ဖစ်တာကိုကျွန်တော်တို့ဒီဘေးမှာလဲနှစ်ခုထည့်ပေးထားတယ်အနောက်မှာလဲကျွန်တော်တို့အပြားကြီးအကြီးကိုဝမ်ဆက်လုပ်ပေးထားတယ်ဒီဘက်မှာလဲတစ်ခုဆိုတော့ပတ်ပတ်လည်ကိုကျွန်တော်တို့ရေဖစ်တာတွေထည့်ထားပေးခြင်းအပြင်ကျွန်တော်တို့ပို့ပြီးတော့ကျွန်တော်တို့အေးတယ်ပေါ့ဗျာနောက်ပြီးတော့ရင်ဒီထက်ဘက်ထရီကုန်သွားရင်တောင်မှဒီမှာကျွန်တော်တို့အပြင်ဘက်ထရီနဲ့ minus plus 10 ချိန်ပြီးတော့အသုံးပြုလို့ရနိုင်ပါသေးတယ်ကလင်းအက်စမီနဲ့လဲတိုက်ရိုက်အသုံးပြုနိုင်တယ်လို့သူ့မှာပါတဲ့ဘက်ထရီနဲ့လဲဆက်လက်အသုံးပြုနိုင်ပါတယ် အလွမ်းတကူရွှေ့လို့ရတဲ့ဘိန်းလေးဘိန်းလေးမာမာတင်းတင်းလေးပါတာကျွန်တော်တို့တွေ့ရတယ်အပြင်က swing က manual ဖြစ်တယ်အတွင်းက swing ကကျွန်တော်တို့ auto swing ဖြစ်တယ် left right ကိုကျွန်တော်တို့လှည့်မဲ့ swing ဖြစ်ပါတယ်သူ့မှာကျွန်တော်တို့ဒီလေအားက second check ပါတာဖြစ်တဲ့အတွက်ကြောင့်မေးရွှေရ number 1 နဲ့များသုံးမယ်ဆိုရင်တော့ဘက်ထရီအားအကြာကြီးခံမယ်16နာရီလောက်ခံမယ်တကယ်လို့များမှ speed တွေကပိုပိုပြီးတော့များလာမယ် နောက်ဆုံးကျွန်တော်တို့စနစ်ဆိုလို့ရှိရင်လေအားလည်းအရင်ပြင့်မယ်ဘက်ထရီကုန်တာလည်းမြန်မာလိုက်မယ်ဘက်ထရီကကျွန်တော်တို့စနစ်လောက်ဖွင့်မယ်ဆိုလို့ရှိရင်နှစ်နာရီလောက်အတွင်းကိုဘက်ထရီကုန်သွားနိုင်ပါတယ်အဲ့ဒီအတွက်ကြောင့်ကျွန်တော်တို့အိမ်မှာဆိုလို့ရှိရင်ဒီအမျိုးအစားကိုကျွန်တော်တို့သုံးတယ်ကျွန်တော်ဆိုရင် number 3 လောက်မှာသုံးတာဆိုရင်ကျွန်တော်တို့ပို့တွေးမှာရှစ်နာရီလောက်ကောင်းကောင်းအသုံးပြုလို့ရပါတယ်ကျွန်တော်တို့ Air Cooler ACDC ရဲ့ model number ကတော့ကျွန်တော်တို့ RAC816 ဆိုပြီးတော့ model number ရတယ်။နောက်ပြီးသွားလို့ရှိရင်ဒီဘက်ဘေးမှာဆိုလို့ရှိရင်သူ့မှာသုံးလို့ရတဲ့ဥစ္စာတွေရေးထားတယ်။ဒီကောင်ကကျွန်တော်တို့ power က 90W ရှိတယ်။ 90W ဖြစ်တဲ့အတွက်ကြောင့်သူလေထွက်အားတော်တော်လေးပြင်းတာကျွန်တော်တို့တွေ့ရတယ်။ပြီးရင်အသံမဆူညံဘူး။လစ်သီယမ်အိုင်ယွန် battery 24V 4Ah ကိုအသုံးပြုထားတယ်လို့ဒီမှာရေးပေးထားတယ်။ရေလီတာ3000လီတာအထိစက်နေသူ့မှာပါတဲ့ motor ကလုံးဝကိုကြီးကွိုင်နဲ့သုံးထားတဲ့ motor ကိုပဲအသုံးပြုပေးထားတယ်။ အောက်ကတော့ကျွန်တော်တို့ swing ကတော့ left right ခုနကျွန်တော်ပြောသွားတဲ့ဥစ္စာတွေကိုရေးပေးထားတာဖြစ်တယ်ဒီမှာရေးထားတာကတော့သူက Singapore အတွက်တောင်သူကထုတ်လုပ်ထားတယ်လို့ရေးပေးထားတယ်ကျွန်တော်တို့ဒီကာလပေါက်စီအနေနဲ့တက်မယ်ဆိုလို့ရှိရင်တော့9သိန်း1000လောက်မှာရှိပါတယ်ဒါပေမဲ့ကျွန်တော်တို့ရဲ့ထုံးစံအတိုင်းပဲကျွန်တော်ပစ္စည်းများများဝယ်ပြီးတော့ကျွန်တော်တို့များများဖြန့်ချိပေးမယ့်ဈေးနှုန်းလေးကတော့ 6သိန်း4000တထောင်နဲ့သာလူချင်းမင်းတို့ဝယ်ယူရရှိနိုင်မယ့်အခွင့်အရေးဖြစ်ပါတယ်အရေးအတွက်ကတော့ကျွန်တော်ဒီမှာအရေးအတွက် 50 လောက်ပဲရှိပါတယ်ကျွန်တော်မှာအရေးအတွက်အများကြီးမရဘူးပစ္စည်းဝင်ရတာနည်းနည်းလေးခက်ခဲတဲ့အနေအထားမှာရှိပါတယ်โอเคတကယ်လို့များမိတ်ဆွေကဒီ ACDC Air Cooler ကိုအမျိုးအစားကောင်းကောင်းလစ်သီယမ်ဘက်ထရီနဲ့စပီဆက်နဲ့ချက်ကိုလိုချင်တယ်ဆိုလို့ရှိရင်တော့ကျွန်တော်တို့ဒီမှာဝယ်ယူရရှိနိုင်ပါတယ်တစ်စိတ်က ACMA မှာ Rainier ဝန်ကြီးရပေါ်မှာဖြစ်ပါတယ်